တနိုင်ငံလုံးမှာတစ်ခါမှမပေးဘူးသေးတဲ့ရွှေတပိတ်တာခံစားမဲ့စုကြီးကိုအောက်သမားကြီးကပေးပြီတဲ့ရွှေချစ်သူပြိသက်တွေအတွက်လာမယ့်17ရက်17လ2019မှာအောက်သမားကြီးရွှေဆိုင်ကရွှေတပိတ်တာခံစားမဲ့စုကြီးကိုမန္တလေးမြို့ကြီးမှာဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်။ကိတ္တာရွှေတပိတ်တာကန်ထူးရှင်ဖြစ်လို့ကတော့ရွှေအင်းကြီးဝယ်ဖို့ပြစ်လိုက်မှာရွှေတပိတ်တာကန်ထူးကိုအောက်သမားကြီးမှာရွှေဝယ်ကြဆုံးအောက်သမားကြီးစိတ်ရှိနေတယ်နော်အရန်ရင်ခုန်ပါတယ်ကျွန်တော်တို့ဒီ real brother ပေါ့နော်ကိုရော်ဘန်နဲ့ကိုစတီဒါရိုက်တာစတီတွေ့မိတာကိုအချင်းချင်းများတင်ပါတယ်ကျွန်တော်သားကိုကျွန်တော်တို့အဲ့လိုမျိုး promotion မလုပ်ပေးနိုင်ဘူးသူဒီဇက်ကားကြော်ညာလုပ်ရင်းနဲ့ကျွန်တော်သားကို promotion အများကြီးလုပ်ပေးသွားတယ်အဲ့အတွက်ကျွန်တော်ကျေးဇူးများတင်ပါတယ်နေရလို့တိဖို့အတွက်လဲကိုစာမီကိုစတီပေါ့နော်ကျွန်တော်သားရဲ့ဒါလက်ဦးစရာမဟုတ်ပင်နဲ့သူကတကယ်ကိုကျေးဇူးရှင်ဆရာတယောက်ပါကျွန်တော်လည်းကိုစတီကိုအပ်ပါတယ်ကိုစတီကလည်းတေးချောက်ခိုင်းပါတယ်အဲ့တော့လေကျွန်တော်သားမဖြစ်လာလဲဆိုတော့သူတခါကျလို့ရှိရင်ဇက်ကားတွေမှာနေအရမ်းအများနဲ့တော့မကောင်းဘူးကောနော်ဟိုမကောင်းစားလေလုတ်ကွက်ပေါ့ငါးစင်းပါတဲ့စင်းကားတွေလည်းရှိတယ်အဲ့လိုနဲ့သူက practice ရလာတာပေါ့နော်အဲ့တော့ကိုစီရတော့တကယ်ကိုသူ့ဘဝအတွက်မန်နိုင်တစ်ခုပါပဲကျေးဇူးအများကြီးတင်ပါတယ်အဲ့နေ့ကရင်းမြန်မာလုပ်တဲ့ပွဲဆိုကျွန်တော်ရဟန်းဝင်းတာတယ်ဟိုတောက်ကိုအများကြီး promotion သူတို့လုတ်ပေးထားကြတယ်ပေါ့နော်နေရလို့ပြည်သက်တွေရင်းနဲ့ရောက်လာအောင်လို့ပထမနိုင်ငံကြီးသားဆိုတဲ့ကားနဲ့ပြည်သက်ရင်းနဲ့ပို့ပေးခဲ့တယ်အခုဒီတခင်းနဲ့ငပိတို့စီရတော့တားရဲ့နောက်ထပ်တစ်ဆင့်ပရိသတ်ရှင်နဲ့ရောက်မယ်ကားလို့ကျွန်တော်ယုံကြည်ပါတယ်ဗျ။အဲဒီကားကလည်းကျွန်တော်တို့မတန်ကြိုက်ပါတယ်။အဲဒီကားရဲ့ဇက်လန်းသဘောတဘာဝလေးကိုလည်းအဲတော့ပရိသတ်တွေလည်းသဘောကျလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျ။တားအောင်လည်းအားပေးပါအောင်တားလည်းအများကြီးကြိုးစားထားပါတယ်။သူကအဲ့လိုမျိုးဟိုမျက်နှာအဲ့လိုသူကနည်းနည်းခတ်ထန်တဲ့ရုပ်ရှိရလေ။ခတ်ထန်တဲ့ပုံစံမျိုးနဲ့သူနဲ့လိုက်တယ်။နိုင်ငံကြီးသားတွေပုံစံနဲ့ခတ်စင်တူနေရဆိုပေမဲ့လုံးဝသူ့ identity ကကွဲပြားအောင်သူလုပ်ထားတယ်တွေ့ရတယ်ဗျ။သူကလေဟိုအဖေးအိပ်မှာသက်သာခိုးပြီးတော့ရေစုံမလိုက်ဘူးလေ။အဲ့တော့သူရေစံတက်ချင်တဲ့စိတ်ရှိတယ်ဆိုတာဒါအနုပညာရှင်ထဲမှာဒီလိုမျိုးစိတ်ရှိတဲ့သူတွေကထူးချွန်ထက်မြက်ကြတဲ့သူတွေများတယ်။အာငါ့ဘွဲ့ကငါသာချပြီးရေစုံမျောနေမယ်ဆိုရင်တဘဝလုံးကဒီတိုင်းပဲသွားဆက်မျောကြီးဖြစ်နေမှာပေါ့နော်။အဖေလောင်ရိတ်ကနေခွဲထွက်ပြီးတော့သူအကောင်းဆုံးစူးစမ်းရတယ်။သူကသူအပင်ပန်းခံတယ်။ခါကြလို့ရှိရင်သူနေရီသွားတယ်ဆိုလို့ရှိရင်လည်းနေရီမှာအာသူဒီခင်းလိုက်သားဆိုပြီးတော့ဟိုပေါ်ကြောမနေဘူးအကုန်လုံးနဲ့အစဉ်ပြောင်နေတယ်သူအစားတော့ဆိုလည်းကြီးမများဘူးအိမ်မှာငငယ်တော့သူကြီးအများဆုံးသားလေအခုအလုပ်ထဲမှာဆိုရင်သူအစဉ်ပြေလို့စားတယ်စားတော့တယ်သူပြဿနာမရှိဘောနော်ချစ်စရာကောင်းပါနဲ့ဒါတနေ့မှာတော့သူအချိန်လေးရောက်လာမယ်လို့ယုံကြည်ပါတယ်အခုလက်ရှိကကျွန်တော်ရိုက်တာကိုပေါ့လူတွေကလူဆိုတဲ့ကားကိုရိုက်နေပါတယ်ခင်ဗျာလူစစတော့မဟုတ်ပါဘူးကျွန်တော်နဲ့မြင်းမြက်နဲ့ဟို delivery ပေါ့ပို့တယ်ဝန်ထမ်းနှစ်ယောက်ပေါ့မြင်းမြက်ကလည်းအဲ့လိုဆက်ဆူနိုင်တယ်ပြဿနာတခုဆိုရင်အစီအမင်းအေးမင်းဆုံးတဲ့ဒီလိုက်တတ်တယ်အဲ့တော့ဟိုသူကအလွတ်ဆုံးတော့လို့ဖြစ်နေရပေါ့အဲ့ဒါနဲ့ကျွန်တော်တို့ပြဿနာအကြီးကြီးတစ်ခုတည်းဝင်သွားမိကြတယ်ပေါ့အဲ့လိုအမေကျွန်တော်နဲ့အဆုံးသိမ့်မရှိဘူးဗျအဆုံးတော့သိမ့်မရှိဘူးနဲ့တစ်စင်းတစ်စင်းတော့ပဲရှိတယ်ဒါနဲ့ကျွန်တော်သူ့ကိုသဘောကျတယ်ဆိုတော့သူက donation ဝါသနာပါတယ်အလူတန်းဝါသနာပါတယ်ပေါ့နော်ဟိုမိဘမိုက်ကလေးတွေကိုလည်းရမ်းသူဂယူဆိုင်တယ်ဆိုချစ်စရာကောင်းပါတယ်နိုင်ငံသားတယောက်ဖြစ်ပြီနဲ့ကျွန်တော်မြန်မာပြည်မှာသူကသူ့အိမ်လိုပဲလာနေနိုင်တယ်မြန်မာစားစာတွေကိုလည်းချစ်တယ်မြန်မာတွေကိုလည်းချစ်တဲ့အတွက်ကျွန်တော်တို့ကချစ်တာပါဗျာကိုလူမျိုးချစ်တယ်ဆိုတော့ကိုတိုင်းမျိုးချစ်တယ်ဆိုတော့ချစ်တာပါနော်